ဟောင်းထွက်ကလေးကရိုက်ချင်တယ်လေးဇလန်ကောင်းကောင်းတခုအခုရရတာပေါ့ဟုတ်တယ်ကဘာဒါပရိသတ်ကိုပရိုဒျူဆာလေးကြီးကိုကြည့်စီချင်လို့ရိုက်ပြတဲ့ကားမျိုးဆိုတော့အဲ့လိုမျိုးပေါ့ကျွန်တော်ကြည့်ချင်နေနည်းနည်းအသက်ကြီးတဲ့ character ပဲဟုတ်တယ်ဆောင်တော့ခက်တယ်ဗျတလားတော့ကျွန်တော်ချိန်ယူပြီးပြင်ဆင်ရတာဟုတ်တယ်ဆောင်ပြန်လို့တာဟိုပရိသတ်အတွက်ပါပြီးတော့ပရိသတ်ပေးတဲ့ချက်ချင်းမေတ္တာကိုမစွန့်လွတ်နိုင်သေးဘူးစုံပါနဲ့ထောင်းထွက်ပြီးခဲ့ကြောင်ကြလိုက်ရပြီလေစကားတော့မဆုံးရသေးဘူးကျွန်တော်မှမရရသေးတာပိတ်တဲ့မြင်လာပါကျမပါစီ